မင်္ဂလာပါရှင်ကျမတေကာပါဒီကနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့ဖားခင်နဲ့အတူတူအိန္ဒိယကနေပျောက်ဆုံးသွားတဲ့လေလာသားအရွယ်ကလေးလေးကိုရှင်မြောင်းထဲမှာကွယ်လွန်လျက်ပြန်လည်တွေ့ရှိတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ဖားခင်နဲ့အတူတူအိန္ဒိယကနေပျောက်ဆုံးသွားတဲ့လေလာအရွယ်ကလေးလေးကိုရှင်မြောင်းထဲမှာကွယ်လွန်လျက်ပြန်လည်တွေ့ရှိခဲ့တယ်လို့သိရပါတယ်။ မြောက်ကလပါမြို့နယ်တရက်ွယ်သူမိတ်တာဆင်ကားလန်ထိပ်ကျန်းခိုင်ရုံရှိကစိုက်တဆိုင်ပေါ်မှာဖားခင်နဲ့အတူတူအိမ်နေတဲ့ကလေးငယ်ဟာလူငယ်ရဲ့ငားရဲ့လောက်ကပျောက်ဆုံးသွားတာပါ။ကလေးပျောက်သွားလို့ဖားခင်ဖြစ်သူကအပေါ်မီးတောက်ပြီးလိုက်လံရှာဖွေခဲ့ပေမဲ့မတွေ့ရာကြောင့်ရဲစခန်းမှာတိုင်ချက်ဖွင့်ခဲ့တာဖြစ်ပါတယ်။အခုတော့အဲ့ဒီပျောက်ဆုံးသွားတဲ့ကလေးငယ်ကိုဂျွန်လ25ရက်မန
သိရပါတယ်ရှင်ဆက်လက်ပြီးတော့ကလေးမျိုးရာသကြိုဆယ်နီကားတစ်စီ6ထဲကိုကြာပြီး9ဦးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်စကိုင်းတိုင်းကလေးမျိုးရာသကြိုဆယ်နီကတရားကြိုကြပြီးတော့တရားပေါ်ကကား6ထဲကိုပြုတ်ကျခဲ့တာကြောင့်ကားသမားအပါအဝင်ခီးတဲ့9ဦးကွယ်လွန်ခဲ့တယ်လို့သိရပါတယ်ဒေါ်လာ24ရဲ့နေ့လယ်ကရာသကြိုမျိုးအနီးညာစိန်ကျေးရွာကနေတွန်းဆန်မျိုးနဲ့ရှယ်ရောဆန်ကျေးရွာကိုအပြန်ရာသကြိုဆယ်နီးကတရားကျိုးရွာကနေရင်တိမ်မမှုဖြစ်ပွားခဲ့တာလို့ဆိုပါရယ်ရာသကြိုဆယ်နီးခုံသာရွာဒေသကံတုံကတော့အတုပကိစ္စလာကြတယ်လို့ကြားတယ်ကားပေါ်မှာကားမောင်းအပါလူ6ယောက်လည်းပါတယ်ကလေးပါဝင်9ဦးကတော့ပွဲချင်းပြီးဆုံးသွားပါတယ်အဲ့ဒီလမ်းကလူသွားလူလာကနေတယ်တရားကတိတ်မကောင်းဘူးကြောက်ကနဲ့ပြီးတရားကမြင့်ပါတယ်လို့ဆိုပါရယ်ရည်ရည်ပမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ခီးတဲ့နှစ်ဦးကိုတော့ရာဇဂျုံမြို့စစ်ပိကမ်းမှာစေပူသားမှုခံယူနေရပြီးတော့ကွယ်လွန်ခဲ့တဲ့ရှင်မောင်းအပါခီးတဲ့ခုနှစ်ဦးကိုတော့ခရစ်ယာန်ထုံးစံအတိုင်းပဲဂျွန်လ25ရက်ကတကြိုခဲ့တယ်လို့သိရပါတယ်။မနစ်ကလည်းအဲ့ဒီတရားပေါ်မှာဗတ်ဟိုတစင်းပြုတ်ကျပြီးတော့ကွယ်လွန်တဲ့ဖြစ်စဉ်ရှိခဲ့ပူတယ်လို့ဒေတာကန်ဒီကဆိုပါတယ်ရှင်။ဆက်လက်ပြီးတော့မလေးရှားမှာမြန်မာအလုတ်သမားတအူပိနေတိတက်ခူရာကနေပြုတ်ကျကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မလေးရှားမှာမြန်မာအလုတ်သမားတအူပိနေတိတက်ခူရာကနေပြုတ်ကျကွယ်လွန်သွားတယ်လို့သိရပါမယ်။မလေးရှားနိုင်ငံချဲရန်မြို့ယူလစ်မှာနေထိုင်တဲ့အသက်29နှစ်အရွယ်ကိုမင်းမင်းဦးကတော့အလုတ်ပိရဲ့လမ်းဘေးမှာပေါက်နေတဲ့ပိနေပင်ပေါ်တက်ခူရာကနေမြောင်းတဲ့ကိုပြုတ်ကျပြီးဥကောင်းထိခိုက်ဒဏ်ရာရရှိကကွယ်လွန်ခဲ့တာလို့သိရပါမယ်။သူဟာအလုတ်ပိရဲ့မှာလမ်းဘေးပေါက်နေတဲ့အပင်တွေပေါ်ကအသေးတွေကိုကိုပြီးတော့သူကိုယ်တိုင်ချက်စားလို့မရှိပဲမိတ်ဆွေတွေကိုဝင်းကပေးလို့ရှိသူလို့သိရပါဗျ။အခုလည်းအလုတ်ပိရံပိနေသည့်တက်ခူရာကပြုတ်ကျပြီးကွယ်လွန်ခဲ့တာလို့သိရပါဗျ။ကွယ်လွန်သူကိုမင်းမင်းဦးကတော့ပဲခူးတိုင်အင်းတော်မျိုးနယ်ကနေမလေးရှားနိုင်ငံမှာသွားရောက်အလုံလုံးကိုင်သူဖြစ်ပြီးတော့သူ့ရဲ့နောက်ဆုံးခေတ်ကိုတော့ဇွန်လ25ရက်တနင်္ဂနွေနေ့မှာသူ့ရဲ့မိတ်ဆွေတွေကလိုက်ပါပူဆောင်ပေးခဲ့တယ်လို့သိရပါဗျ။ရှင်ဆက်လက်ပြီးတော့ဖန်စီခံရတဲ့ဟိုးဆန်းမြမအလုတ်သမားတွေကိုပုံမှန်နှစ်ခုနဲ့တရားစွဲမယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရောင်းတိုင်းရှိပိသားမျိုးနဲ့တာရုခံစံမှုဆောင်ကဟိုးဆန်းမြမအထည်ချုပ်ဆက်ရုံမှာလောကလာစာတိုးပေးဖို့ဥဆောင်တောင်းဆိုခဲ့တဲ့အလုတ်သမားတွေကိုပေးခဲ့တဲ့ဂျွန်လ14ရက်ကလေးကဖန်စီခဲ့ပြီးစစ်ကြောရေးမှရက်တော်ကြာဆစ်ဆီခဲ့ပါတယ်။အနည်းဆုံးလောကလာစာငွေကျပ်4800ကနေ5600ကျပ်ထိတိုးပေးဖို့ဥဆောင်တောင်းဆိုခဲ့တဲ့အလုတ်သမားခေါင်းဆောင်9ယောက်ကတော့9ယောက်ထိဖန်စီခံထားရပြီးတော့ကျန်းတဲ့နှစ်ဦးကတော့ဒိန်ဆောင်နေရပါတယ်။ဒါအပြင်ဟိုးဆန်းမြမအလုတ်သမားရေးကူညီပေးနေသူနှစ်ဦးနဲ့အလုတ်သမားအတွက်အစည်းအဝေးလုပ်တဲ့နေရာကိုငှားရမ်းပေးခဲ့တဲ့ပိုင်ရှင်နဲ့အဖမ်းခံရတယ်လို့သိရပါတယ်။ဟိုးဆန်းမြမအလုတ်သမားရေးကူညီပေးနေသူကိုအောင်သူရင်ကတော့ပုံမကတော့ဘသူကိုဘယ်ပုံမှတက်မယ်ဆိုတာတိတိကျကျမထွက်သေးဘူး။ဒါပေမဲ့စစ်ကြောရေးဘက်ကပေးလာတဲ့ပုံမှနှစ်ခုရှိတယ်လို့သိရတယ်။၅၅ကာကြီးနဲ့စက်ခွန်တင်ပုံမှနဲ့နှစ်ခုအကြံပြုထားတယ်။ဒီနေ့ကတော့ရုံမထော်ဘူးရင်မှန်တော့ယူထားတယ်နောက်ရံရုံချင်းကို9ရက်နေ့ချိန်ထားတယ်လို့သိရတယ်အရက်ဘက်ရုံနဲ့စစ်မယ်လို့လည်းပြောတယ်ပုံမှန်ဆုံးစေယုတ်ချုံရည်နေနေဆိုစစ်ဖုံရုံနဲ့ပဲဆေးရမယ်နေရအမှုအမျိုးစားကလည်းစစ်ဖုံရုံနဲ့ပဲဆေးရမယ်အမျိုးစားပဲဒါပေမဲ့အခုတော့အရက်ဘက်ရုံနဲ့စစ်မယ်လို့တော့ရဲစခန်းဘက်ကနေသိရတယ်မိသားစုဝင်တွေနဲ့တိုက်ရိုက်စကားပြောခွင့်မရသေးဘူးအစားအသောက်တွေဝတ်စားတွေပေးမယ်ဆိုပေးလို့ရတယ်လို့ခွင့်ပြုထားတာလည်းရှိတယ်ရရှိမှာတော့အချုပ်ထဲမှာရောက်နေတဲ့အလုပ်သားတွေကိုသူတို့ရဲ့ရပိုင်ခွင့်နဲ့အရင်ရအောင်လုပ်ပေးရမှာပါ။ကျန်တဲ့ကိစ္စတွေကတော့အဲ့ဒီအပေါ်မူတည်ပြီးဆက်လို့ရမှာပါလို့ဆိုပါရတယ်။ဟိုးဆန်းမြမအထက်ချုပ်ဇက်ယုံဟာလောကလာစာတိုးပေးဖို့ဥဆောင်တောင်းဆိုခဲ့တဲ့အလုပ်သမားခေါင်းဆောင်9ယောက်ကိုဇက်ယုံအတွင်းစုဖို့အောင်တွဲထုတ်လှုပ်ဆောင်မှုနဲ့ဂျွန်လ10ရက်ကအလုပ်ထုတ်ခဲ့တာပါ။အလုပ်သမားခေါင်းဆောင်9ဦးကိုအကြောင်းပဲအလုပ်ထုတ်ပြတာကြောင့်အလုပ်သမား600ကျော်ဆန္ဒပြခဲ့ကြတာဖြစ်ပြီးဂျွန်လ14ရက်မှာဇက်ယုံကိုရောက်ရှိပြီးတော့
လုံသမားတွေကိုချင်းချောက်ပြောဆိုတာတွေလုပ်ခဲ့တယ်လို့ဆိုပါရယ်အခုလိုမျိုးလုံသမားတွေနဲ့လုံသမားကြီးတက်ကြွလှုပ်ရှားသူတွေကိုဖမ်းဆီးတာချုပ်ချယ်တာတွေကိုကန့်ကွက်ရှုတ်ချတဲ့ကြောင့်အမှန်တရားပေါ်ပေါက်ဖို့ပေါ်ထုတ်သွားမှာဖြစ်ကြောင်းမြန်မာနိုင်ငံအထွေထွေအလုပ်သမားသမဂ္ဂများအဖွဲ့ချုပ် FJWN ဥက္ကဋ္ဌကဆိုပါရယ် FJWN ဥက္ကဋ္ဌဒေါ်မိုးစန္နာမြင့်ကတော့စစ်ရုံတွေကိုစစ်တပ်ကဝင်ရောက်ပြီးတော့လုံသမားတွေကိုချင်းချောက်ပြောဆိုတဲ့လုံသမားသမဂ္ဂခေါင်းဆောင်တွေလုံသမားတက်ကြွလှုပ်ရှားသူတွေဖမ်းဆီးတယ်ဒါကိုကျမတို့အဖွဲ့ချုပ်အနေနဲ့ဒီလိုရက်ကိုလုံးဝလက်ခံဖို့ကန့်ကွက်ရှုတ်ချရတယ်။လူသားတွေကိုမတရားဖမ်းဆီးတာဖိနှိပ်ချုပ်ချယ်တာတွေကိုလည်းဒီမတရားမှုတွေကိုကျမတို့အဖွဲ့ချုပ်အနေနဲ့အမှန်တရားဖော်ထုတ်သွားမှာဖြစ်တယ်။အနည်းဆုံးလောကလားစာလည်းမပြောင်းလဲခဲ့တာ၅နှစ်ရှိပါပြီ။ပြောင်းလဲခဲ့တဲ့ကုံစင်းတို့နဲ့ခေတ်ကာလကြီးရင်လည်းအခုခေတ်ကာလကုံစင်းတို့၅ဆလောက်ကွာဟာနေတာပေါ့။အခုအလုသမားတွေတောင်းနေတဲ့နှုတ်တာကလည်းလောင်းကားတဲ့နှုတ်တာတော့မဟုတ်ဘူး။အများဆုံးပြေးမယ်ဆိုရင်တော့သူတို့ရမယ့်ပမာဏတစ်နေ့800နှုတ်ပဲရှိမှာပါ။အဲ့ဒါကလောင်းကားမှုမရှိဘူးဖူလုံမှုမရှိဘူးလို့ဆိုပါရယ်ပြီးခဲ့တဲ့ဇွန်လ14ရက်နဲ့15ရက်ကလည်းရောင်းတိုင်းလှန်သားရမျိုးနယ်ကစန်အပိမြန်မာအထက်ချုပ်ဇယုံမှာလောကလာစာတိုးပေးဖို့ဦးဆောင်တောင်းဆိုခဲ့တဲ့လုံသမားခေါင်းဆောင်၂ယောက်ဖမ်းဆီးခံရပြီးလက်ရှိချိန်ထိဆက်သွယ်မရသေးဘူးလို့သိရပါရယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နောက်ပိုင်းကလေးကလုံသမားတွေဟာလောကလာစာအပြည့်မရတာအခွင့်အရေးချိုးဖောက်ခံရတဲ့ကိစ္စတွေမှာအစိုးဆုံးကြုံနေရပြီးတော့လုံသမားတမကအဖွဲ့အစည်းနဲ့လုံသမားရေလှုပ်ရှားသူယာနေချီကိုဖမ်းဆီးထိန်းသိမ်းထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ28ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသသတင်းကိုဖော်ပြပေးပါမယ်။ဗင်္ဂလားပင်လယ်အော်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဗင်္ဂလားပင်လယ်အော်မှာမုတ်တုံလေအားတင်းတင်းရှိနေပါတယ်။ဒီနေ့ညနေချိန်ဒီခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးမှာနေရာကျဲကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္လေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ကြုံရွာပြီးကချင်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။ရွာရံရှောင်းတို့ပြည်ဖြစ်ပါတယ်။မြမပင်လယ်ပြင်မြဝကျုံပေါ်ရခိုင်ကမ်းရိုင်းတက်ရှောင်းနဲ့ကမ်းလောက်ပင်လယ်ပြင်တွေမှာတခါတရံမိုးသက်နေပြင်းတွေကြာရောက်ပြီးတော့လှိုင်းတင်းတင်းကနေလှိုင်းကြီးနိုင်ပါတယ်။မိုးတက်လေပင်ချင်ရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအေကိုမိုင်30ကနေ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကျယ်မြမပင်လေပင်မှာလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာမြဝကျုံပေါ်ရခိုင်ကံရန်တက်လျှောက်နဲ့ကန်တော်ပင်လေပင်ဒီမှာ9ပေကနေ9ပေကနေမိုးတမကွယ်မိုးတင်းနိုင်ကံရန်တက်လျှောက်နဲ့ကန်တော်ပင်လေပင်ဒီမှာတော့9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့မိုးတုံလေအားနေငယ်ကနေအားတင်တဲ့ရှိပါမယ်။နေပြောနဲ့အနေတွက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာမိုးတစ်ချိန်နှစ်ချိန်ထိကျုံရပါမယ်။ကျွမ်းရံကြနှုတ်ဖြစ်ဖြစ်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်တွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြမှုထက်ကြုံရပါမယ်ကျွမ်းရံကြနှုတ်ဖြစ်ဖြစ်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်တွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြမှုထက်ကြုံရပါမယ်ကျွမ်းရံကြနှုတ်ဖြစ်ဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ28ရက်ဒီကနေ့မနက်7:00နာရီခွဲချိန်ပင်လယ်ပြင်ခေတ်အတွက်မလို့သာခံမှန်းချက်တွေကိုဖော်ပြပေးပါမယ်ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားတင်းတင်းရှိနေပါတယ်။ရန်ကုန်ကနေတရင်နိုင်ကံရန်တေချောင်းပင်လယ်ပြင်ခီးအတွက်မလို့သာခံမှန်းချက်တွေကတော့ဒီနေ့မွန်တေကနေနောက်24နာရီအတွင်းမှာနေရာနှက်ပြမုတ်တကြုံရွာမှာမြေတားနေနဲ့ကတော့၄မိုင်မိုးရွာစင်မှာ၃မိုင်ကန်နဲ့ရေပြင်လေးပြင်ဟာအနောက်တောင်မဟုတ်အနောက်တောင်ကိုတနအီကိုပင်လယ်မိုင်၅မိုင်ကနေ၁၀မိုင်တခါတရံ25မိုင်ကနေမိုင်30လှိုင်းချင်းတွေဟာလှိုင်းတင့်တင့်ရှိပြီးတော့လှိုင်းမြင့်ဟာ9ပေကနေ9ပေကရှိပါမယ်။ရောင်းကားနေရခိုင်ကံရန်တက်ရှောင်းပင်လယ်ပြင်ခီးအတွက်မိုးလေဝသခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်ထပ်24နာရီအတွင်းမှာနေရာနှက်ပြမိုးထစ်ကြုံရွာပြီးတော့နေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။အမြင့်တာနေနဲ့ကတော့3မိုင်မိုးရွာစင်မှာမိုင်ဝက်ခန့်နဲ့ရေပြင်လေးပြင်ဟာတောင်တာမဟုတ်အနောက်တောင်ကိုတနအီကိုပင်လယ်မိုင်10မိုင်ကနေ15မိုင်တခါတည်းရန်မိုင်30ကနေ35မိုင်ရှိပါမယ်။လှိုင်းချင်းတွေကလှိုင်းတင်းတင်းကနေလှိုင်းကြည့်နိုင်ပါတယ်လှိုင်းမြင့်ဟာ9ပေကနေ9ပေလည်းရှိပါမယ်ရှင်ဆက်လက်ပြီးတော့ဆွီဒင်မှာရိုလာကိုစတာပြက်ကြလို့တအူးကွယ်လွန်က9ဦးတန်ရာရရှိသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်ဆွီဒင်နိုင်ငံစတော့ဟ ோம் မြို့ကဒရိုနာလွန်အပန်းဖြေဥယျာဉ်အတွင်းမှာလွန်ခဲ့တဲ့တနင်္လာနေ့ကရိုလာကိုစတာမတော်တဆမှုဖြစ်ပွားခဲ့တာကြောင့်လူတအူးကွယ်လွန်ပြီးတော့9ဦးတန်ရာရရှိခဲ့တယ်လို့ရာဒါမှာဖော်ပြပါတယ်မြေမြတ်တသက်တူရဲ့ပြောပြချက်အရတော့ roller coaster စီးနေစဉ်ရထားတွေတချို့လမ်းချော်ပြီးတော့မြေပြင်ပေါ်ကိုပြတ်ကျခဲ့တာပါ။အဲ့ဒီနေ့ကို Gronalon အပန်းဖြေဥယျာဉ်ရဲ့ဝမ်းထဲပူဆွေးခြင်းနဲ့ထိမ့်မှန်ဖြစ်နေတတ်မှတ်ခဲ့ပြီ။အဲ့ဒီဆုံရတဲ့မတော်တဆမှုကြောင့်လူတအုပ်ပွေလွန်ခဲ့ရပြီး၉ဦးထိဒဏ်ရာရရှိခဲ့တယ်လို့အပန်းဖြေဥယျာဉ်ရဲ့အမှုဆောင်အရာရှိချုပ်ကဆိုပါတယ်။မတော်တဆမှုဖြစ်ပြီးတဲ့အချိန်မှာလူနာတင်တဲ့ကားတွေမိသက်ကားတွေနဲ့ရဟတ်ယာဉ်တွေပါရောက်လာပြီးကယ်ဆယ်မှုတွေလုပ်ခဲ့တယ်လို့သိရပြီးဒီမတော်တဆမှုကိုရဲတပ်ဖွဲ့ကစုံစမ်းစစ်ဆေးမှုတွေပြုလုပ်မယ်လို့သိရပါတယ်။
ရတဖွဲ့ဆိုရတော့ထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုစေရုံတင်ထားရပြီးတော့သုံးဦးကတော့စွန့်ရတဲ့အခြေအနေမှာရှိတယ်လို့ဆိုပါရယ်။ကိုရိုနာလွန်ရဲ့အမှုဆောင်ရရှိကတော့ဒီလိုနေရာမျိုးမှာဒီလိုမတော်တဆမှုမျိုးကမဖြစ်တဲ့နာဖြစ်ပြီးနှစ်ပေါင်း140သက်တမ်းရှိတဲ့ဒီအပန်းဖြေဥယျာဉ်ကြီးကိုရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးမှုပြုလုပ်နိုင်ဖို့အနည်းဆုံးတစ်ပတ်ကြာပိတ်ထားမှာဖြစ်တယ်လို့ဆိုပါရယ်။အပန်းဖြေဥယျာဉ်ရဲ့ပြောရေးဆိုခွင့်ရှိသူတွေကတော့ဒီမတော်တဆမှုဖြစ်တဲ့အချိန်မှာ roller coaster ပေါ်မှာလူ14ဦးပါရှိခဲ့တယ်လို့သိရပါရယ်။ဒီနောက် roller coaster ရဲ့အရှိတွေပြတ်ကျသွားပြီးတော့လမ်းကြောင်းပေါ်ရထားတဲ့တွဲကရက်ပြီးကျန်နေခဲ့တာလို့ဆိုပါရယ်။စတီးသံလန်ပြုလုပ်ထားတဲ့ကိုနာလုံးရိုလာကိုစတာကတော့တနအီ56မိုင်လုံးနဲ့လက်ပတ်တာဖြစ်ပြီး98ပဲရရှိပါတယ်။ဒါအပြင်ဒီရိုလာကိုစတာကိုလာရောက်စီးနေတဲ့သူတစ်နှစ်ကိုတသန်းကျော်ရှိတယ်လို့လဲကိုနာလုံးရဲ့ဝက်ဘ်ဆိုက်မှာဖော်ပြထားတာဖြစ်ပါတယ်ရှင်။